Yahudi. Tomiga. Matau maga. Yine mayo. Ateso. Tapa wele yin. Say jilin. Say ta. Yadama. Yadama tisa. Nideya. Atau mabia. Atau biaga. Atagaliere shizilu. Jaga yin maku. ပြောစရာမပြောက်ဘောကတော့ကျော်နီဝကစောကြည့်ရထားကျော်နီဝကစောကြည့်ရထားတစ်ချက်ပြန်ကြည့်စေနောက်စရာမို့တစ်ချက်ပြန်ကြည့်စေနောက်စရာမို့ချက်တန်ဒီရဲ့တောက်ပါစို့ချက်တန်ဒီရဲ့တောက်ပါစို့မြမကြီးကြီးတိုးတက်ဖို့ရဲတောက်ကြပါစို့ရဲတောက်ကြပါစို့ကဘာတဝန်းစိမ့်လန်းဖို့ရဲတောက်ကြပါစို့ရဲတောက်ကြပါစို့စัจ ဒီနေ့ကလေးဂျုံမင်းတွေကတနေ့ကလေးသားပေါင်းတို့ဒီယသမားတို့ဂျိုးစီဝါကိုလိုလားကြသည်ဖြစ်၍ကမ္ဘာတော်ဝိုင်း၌ရှိရာကုန်သောမျိုးကောင်းမဟာပုရိသယသမားတို့သည်စိတ်ချမ်းသာခြင်းကိုကြီးကြံပါခြင်းရဲ့ကောင်းခြင်းတို့နှင့်ပြည့်စုံနိုင်ကြပါစေကြံတိုင်းအောင်ဆောင်တိုင်းမြောက်တောက်တိုင်းဝင်တိုင်းမှုမူတိုင်းကောင်းတိုင်းပြောပြောတိုင်းအစဉ်ပြေကြပါစေရှေးရှေး